တိုင်းသားဒေသတွေမှာရိုးရာဓလေ့နဲ့မြေယာရှုံးရှုံးနေရတာတွေနဲ့ပတ်သက်ပြီးတော့အစိုးရအနေနဲ့ဥပဒေတရက်ပြဋ္ဌာန်းပြီးဆောင်ရွက်ပေးစီခြင်းတယ်လို့ဒေသခံတိုင်းသားတွေကပြောဆိုလိုက်ပါတယ်။ဦးထွန်းနှင်းသိန်းကသတင်းပေးပို့ထားတာပါ။ယင်းနေ့မြန်မာမူစီမံကိန်းတွေကတိုင်းသားဒေသတွေရဲ့ရိုးရာဓလေ့နဲ့မြေယာဆုံးရှုံးမှုကိုဖြစ်ပေါ်စေပြီးအစိုးရအနေနဲ့တတိပုဂ္ဂလမြေယာလုပ်ပိုင်권လက်မှတ်ထုတ်ပေးတာကလည်းရိုးရာဘုံမြေစနစ်ကိုထိခိုက်စေတာပါ။တိုင်းနာတို့ရဲ့ရိုးရာဓလေ့ထုံနှမ်းမြေယာစီမံခန့်ခွဲရေးတင့်တုံးမှုတွေအတွက်ဗဟိုချုပ်ကိုင်မှုမရှိတဲ့တရားဝင်မှုပေါင်းနဲ့ Federal ဖွဲ့စည်းပုံအခြေခံဥပဒေအတွင်းထည့်သွင်းတဲ့လို့လဲတိုင်းနာတွေကပြောဆိုကြပါတယ်လူဝလာနေတဲ့တိုင်းနာတွေလူလာနေတဲ့ပြည်တွေမျိုးဖြစ်လာလို့ရှိရင်အဲ့ဒီဥပဒေထဲမှာထည့်သွင်းပြီးဖို့ပေါ့လေအဲ့ဒါဒီမှာပြုပြီးတော့မှထည့်သွင်းပြီးဖို့ဒီကျင့်သုံးနေတဲ့တိရိုးရာတိဥပဒေတွေကျင့်သုံးပြီးဖို့ထည့်သွင်းပြီးဖို့ပေါ့အဲ့ဒါကျွန်တော်တို့ရဲ့ဒီရွေးချက်ဒီမှာချက်ပြပါလေဒေသခံတိုင်းရင်းသားတွေကလည်းအစိုးရအစ်အနေနဲ့သူတို့ရဲ့ရိုးရာဓလေ့တွေကိုပြန်ပြီးအသိအမှတ်ပြုပေးဖို့နဲ့နေမြေဧရိယာကိုအရင်တိုင်းပြန်လည်သတ်မှတ်ပေးဖို့တောင်းဆိုနေကြပါတယ်ဒီအစိုးရအစ်အနေနဲ့ကျွန်တော်တို့ရဲ့လူလားချက်ကတော့ကျွန်တော်တို့ပချင်းလူမျိုးရဲ့ဓလေ့ရိုးရာကိုပြန်အသိပြုပေးဖို့ကျွန်တော်တို့နေမြေဧရိယာကိုကျွန်တော်တို့တုံပုံခချေးရွာနဲ့ပတ်သက်တော့နေမြေဧရိယာကိုကျွန်တော်တို့ပြန်လို့ချင်ပါဆိုတော့တဏှာနဲ့ပတ်သက်တဲ့နေမြေဧရိယာကိုတဏှာကိုပြန်ပေးရမှာပေါ့ကျွန်တော်တို့လူလာတယ်တိုင်းနာလူမျိုးများလူလူဖွံ့ဖြိုးရေးဆောင်ရွက်လို့အမည်ရတဲ့ ECD ရဲ့အဖွဲ့ဝင်တွေကပြည်နယ်6ပြည်နယ်ကကျေးရွာ9ရွာမှာနနစ်ကြာလည်လာခဲ့မှုတွေအရတော့ဒေသခံတိုင်းနာ52ရာခိုင်နှုန်းကရိုးရာအစဉ်ဆက်ဘုံစနစ်အဖြစ်သုံးဆွဲခဲ့တဲ့အမည်ရတွေကိုဆုံးရှုံးမှုတွေရှိနေတယ်လို့လည်းသတင်းထုတ်ပြန်ပါတယ်97တော့ရာဂိုင်းလုံးကကျမတို့ဒီတိုင်းဒေသဒေသမှာရှိတဲ့ပြည်သူလူထုတွေကအကောင်အထည်တွေဖြစ်တော့ပါနော်ကျမတို့ကကျမတို့ရဲ့ဘိုးဘွားပိုင်ကနေပြီးတော့လက်ဆွဲခံထားတဲ့မျိုးတွေရှိတယ်တို့ပေမဲ့ကျမတို့ရဲ့ဥမာခြံတစ်ပေးမှာရှိတဲ့ကျမတို့ရဲ့ဒီမိတ်ဆွေရနေတော့အတိမပြထားတဲ့ဒါကျမတို့ပိုင်ဆိုင်ထားတဲ့မျိုးသက်ဆိုတော့အဲ့လိုမျိုးတိုင်းနာလူမျိုးများလူလူဖွံ့ဖြိုးရေးဆောင်ရွက်ကိုဒေသခံတိုင်းနာတွေနဲ့2004ခုနှစ်ကဖွဲ့စည်းခဲ့ပြီးရိုးရာဓလေ့ထုံနှမ်းမြေယာအစီအခါစာအတွက်လေ့လာခဲ့တဲ့အဖွဲ့ဝင်တွေကဇွန်လ9ရက်နေ့ရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။လက်ရှိအစိုးရအစ်လက်ထက်မှာတော့တိုင်းရင်းသားရေးအဝန်ကြီးဌာနအစ်တစ်ခုကိုဖွဲ့စည်းထားပြီးတိုင်းရင်းသားရေးကိစ္စတွေကိုဆောင်ရွက်ပေးနေပါတယ်။ကျွန်တော်ထွန်းထွန်းသိမ့်ပါ